1369ခုနှစ်ကုလပြည့်ကျော်13ရက်2009ခုနှစ်ဧပြီလ14ရက်နေ့အနေ့တွင်ပုဂိုလ်မျိုးဓမ္မဒုဒ္ဒတော်ရသာသနာ့ဤတာ၌ကျင့်ပါအပ်သောသိဉဏ်တွင်ခုနှစ်ရက်တရားကျင့်သုံးပွဲ၌ဟောကြားအပ်သောတရားမရခြင်းကြောင်းရင်တရားတော်တရားမရခြင်းကျောင်းရင်နေတည်ဖို့တရားဓမ္မကျင့်ကြအထုတ်ခြင်းခါမှာတရားရဲ့အနောက်ချက်တွေကိုသိနာလေပြီးတော့ဖယ်ရှားတတ်စေဖို့လုပ်ပြီးတရားများဟောကြားနိုင်ကြမယ်တရားတော်ကိုမဟောမီမနာမီမှာရှိဥစွာတရားတော်ကိုဟောကြားတော်မူတဲ့စိနေရသုံးလောကထွတ်ထားတပ္ပညုရသော်ဘုရားကိုနမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်တော်ကြရအောင်ရဟတ္တလူမင်းနတ်မင်းမြမာမင်းတို့ဤဝစင်ကိုရောပူဇော်သူကိုခံတော်မူတတ်ပါပေထသောအရဟတ္တ1500ကိလေသာမှဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်ဝေယာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပေထသောအရဟတောကိလေသာမံသဘုံဉာဏ်ကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတောတန္တရာစေကံကွက်တို့ကိုပယ်ပြည့်ခုတ်ထွင်သုတ်တင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓသာမဖောက်မပြန်တရားမှန်ကိုဆရာမကူတရားမူညာဖြင့်ထိုးတွင်း၍တည်မြင်တော်မူတတ်ပါပေထသောတတဗကဝတောဣတရိယဓမ္မယတ္တသီရိကာမပယတမိဘုံကြောင့်လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမမိရှ िख ိုးပါယေရှင်ဘုရားနမောနမမိကိုယ်နှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုယ်လျော့၍ကရော့ယိုကျိုးလက်ဆုံမိုးကရှ िख ိုးပါယေရှင်ဘုရားအလုံးဘုရားရှင်ကိုရှ िख ိုးပူဇော်ပါတရားမရခြင်းကြောင်းရင်ဆိုတာကိုမာတတိပဌာနာသုတ်တံနိဝရပပနိဝရဏပပခေါ်တဲ့နိဝရဏတရားတွေကိုပြဆိုတဲ့ပိုင်ခံကိုတိကထားပြီးတော့ခွင်တို့ဟောကြားနာကြမယ်တရားလုံးကိုအာထုတ်ကြင်ကြံရမှာထင်သလောက်ခရီးမရောက်အောင်
ရသည်ရထိုက်တည်တည်တည်တိုက်တဲ့တရားတော်မာတွေကိုမသိအောင်မမြင်အောင်ဖုံးအုပ်ကာကွယ်တသီတတ္တသည်និဝရဏတရားလို့ခေါ်ပါတယ်ဘာတရားလဲនិဝရဏတရားဆိုတဲ့အဓိပ္ပာယ်ကဇန်တရားတွေကိုလည်းပဲမရအောင်တားတယ်မဲ့ဖို့တရားတွေကိုလည်းပဲမရအောင်တားတယ်ရပိသဇန်တရားတွေကိုလည်းပဲပျက်စီးစေတယ်မရသေးတဲ့မဲ့ဖို့တရားတွေကိုလည်းပဲမရအောင်လို့အနှောက်ရှက်ပြီးတယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဒါကြောင့်និဝရဏရဲ့အဓိပ္ပာယ်និဝရဏရဲ့သဘောတရားသဘောပေါက်အောင်လိုက်ဆိုကြည့်သံမေဖို့မြတ်ပိစုတ္တခောမတ်និဝရဏသံမေဖို့မြတ်ပိစုတ္တခောမတ်និဝရဏသံမေဖို့မြတ်ပိစုတ္တကောမတ်និဝရဏဇန်တရားမတရားဖို့တရားတွေကိုမရအောင်ပိတ်ဆို့ကာကွယ်တားဆီးတတ်တာသည်ဘာတရားလဲនិဝရဏတရားនិဝရဏ5မျိုးလို့និဝရဏရဲ့အရေးအတွက်မျိုးအစားခွဲခြားပြီးတော့ကြည့်မယ်တိကကာမိသန္ဒនិဝရဏပြောကြည့်ပါကာမိသန္ဒនិဝရဏကာမဂုဏ်အာယုန်တွေကိုလုံလောက်ခုံမင်းနှစ်သက်နေတာဆွဲလန်းနေတာသည်ကာမိသန္ဒនិဝရဏတစ်မျိုးနောက်တစ်ခုကဖြာပါဒនិဝရဏဖြာပါဒនិဝရဏပါတယ်လေယဝရဏ ನಿವರಣ ဆိုတာကစိတ်ဆိုးတာတောသားจิตတာစိတ်ထဲမှာမကြည်မနှက်ဖြစ်နေတာသည်ဘယဝရဏ ನಿವರಣ ထိနာမိဋ္ဌ ನಿವರಣ ပါတယ်ထိနာမိဋ္ဌဆိုတာကအိတ်ချင်းငိုင်ပြီးတာကိုယ်ရည်စိတ်တွေလေးလံထိုင်မိုင်းနေပြီးတော့တက်ကြွမှုလန်းဆန်းမှုမရှိဘဲနဲ့ငိုင်နေတာသည်ထိနာမိဒ္ဒါလည်းនិဝရဏတစ်မျိုးတည်းနောက်တစ်ခုဥဒ္ဒစ္စကုတ်ကုတ်စនិဝရဏပြောလိုက်ဥဒ္ဒစ္စကုတ်ကုတ်စនិဝရဏဆိုတာသည်စိတ်ပြန့်လွင့်တာစိတ်တွေမတည်မငြိမ်လှုပ်ရှားပြီးတော့ပြန့်လွင့်နေတာကြောင်ရမျိုးစုံကောင်းစင်မျိုးစုံစဉ်းစားတွေးတောပြီးတော့ဟိုရောက်ဒီရောက်ခရောင်ကြီးရဲ့ဖြစ်နေတာဒီဥဒ္ဒစ္စនិဝရဏစိတ်တွေကပူလောင်ပြီးတော့မချမ်းမသာဖြစ်နေတာကကုတ်ကုတ်စនិဝရဏဒီနှမျိုးကိုတစ်ခုတည်းဘုရားရှင်ကပေါင်းပြောတယ်ဥဒ္ဒစ္စနဲ့ကုတ်ကုတ်စနှစ်ခုပေါင်းပြီးတော့និဝရဏတစ်ပါးပေါ့ဥဒ္ဒစ္စကုတ်ကုတ်စនិဝရဏပြီးရင်နောက်တစ်ခုမှတ်ပါဝီစီကိစ္စនិဝရဏပါတယ်ဝိစီကိစ္စនិဝရဏဆိုတာဒီယုံမှတန်တရားဖြစ်နေတာစိတ်ထဲမှာဝေခွဲမရဆုံးဖြတ်မနိုင်ဖြစ်နေတာဒီဝိစီကိစ္စဘယ်မျိုးလဲတေကကာမေသန္ဒនិဝရဏနှစ်ကသုံးဩဒိသကုကုသនិဝရဏဝိစီကိစ္စនិဝရဏတရားမရတဲ့အကြောင်းဘယ်နှချက်လဲအဲ့ဒီ၅ခုပဲဒီ၅ခုကိုဘုန်းကြီးတို့ပရိသတ်ကကြော်လွှားနိုင်မယ်ဖြတ်သန်းနိုင်မယ်အောင်မြင်နိုင်မယ်ဆိုလို့ရှိရင်ရကျင်တဲ့တရားဆံတရားလူကျင်လေးပဲရတယ်မတရားလူကျင်လေးရတယ်ဖို့တရားလူကျင်လေးရတယ်ပေါ့ဒီ၅ခုကိုတန်စီ၅မျိုးကိုမကြော်နိုင်ရင်တော့ပြည့်မရသေးတဲ့ဇန်နဲ့မရဘူးရပိသဇန်လေပျက်စီးရပိသဇန်တရားတွေပျက်စီးသွားတဲ့ပုံကိုဘုန်းကြီးတို့စံပေမှာဗာပြောတော့ဆိုတော့တိဟုတ်ခေကိုရင်တပန်းရဲ့ထုတ်ပတ်တည်နေတတိတာရကပြတယ်ပေါ့
မထေရမြတ်တပါးကိုစီကခါစားလှုပ်ကြွေးနေတဲ့ကိုရင်ငယ်အဲ့ဒီကိုရင်ငယ်ဒီတာမန်ကိုရင်မဟုတ်ပါဘူးဆံရတဲ့ကိုရင်ငယ်လေးကိုရင်ငယ်ဆိုပေမဲ့လို့15နှစ်16နှစ်18နှစ်ဒီလောက်ရတော့ရှိတော့ပါပြီဆံရတဲ့ကိုရင်လေးကသူ့ဆံအစွမ်းဘလို့ပြလဲဆိုတော့ဆရာဖြစ်တဲ့သူဆရာဖြစ်တဲ့ယဟန်တော်မဟာစရိတော်မှာပန်းပူဇော်မဲ့အချိန်ပန်းပူဇော်တော်မေလို့ဘုရားရှင်ကိုပန်းကပ်မယ်လို့ပြင်းတဲ့အချိန်မှာသူကဇန်နဲ့ခိမဝန္တာတော်ရဲသွားပြီးတော့ပန်းမျိုးစုံယူလာပြီးဆရာပန်းနေလူရင်ကောင်းပါပြီပန်းမျိုးစုံနဲ့ပန်းပူဇော်လူတိုင်းရင်ကောင်းပါပြီလို့ပြောလိုက်တဲ့အချိန်မှာကိုရင်လေးကဗန်းနဲ့ယူပြီးဇန်နဲ့ယူပြီးစံစရာဒီမြေရှိုးနိုင်တယ်မိုးပြနိုင်တယ်ကောင်းကင်သွားနိုင်တယ်တာစီမရှိကာကွယ်မရှိသွားခြင်းအရကိုသွားလို့ရတယ်ရောက်ခြင်းအားရောက်နိုင်တယ်စိတ်ကူးသည်မြကြံစည်သည်မြအကုန်လုံးကိုကောင်းထည်ဖော်နိုင်နေတဲ့စွန့်ရည်တတ္တိတွေကိုရရှိရသည်စံတကိုးပေါ့ကိုင်းလေးကဒီလိုစံစွန့်ရှိတာကိုဆရာဖြစ်တဲ့သူကကြီးမိဒါရင်မကသေးဘူးဆရာဖြစ်တဲ့သူနဲ့သူနဲ့အတူဆုံးခံကြွားမယ်နေကြတဲ့တောကြောင်လေးကနေပြီးတော့ရွာတဲ့ဆုံးကသွားမယ်ဆိုလို့ရှိရင်သူကဆရာသမားနဲ့အတူမသွားဘူးဆရာသမားဖြစ်တဲ့သူကလည်းပဲဇန်ရပုဂ္ဂိုလ်ပဲတရားသူတရားမြတ်ရှိတဲ့သူပဲဒါပေမဲ့လို့သူရနာတဲ့ဇန်တကိုမထုတ်ဖော်ဘူးလူသိအောင်မလုပ်ဘူးပေါ့တပိပိုင်ပြီးတော့ခြေချင်းပဲဆရာကကြွတ်ကိုင်းလေးကအစွမ်းပြကြတော့ဘယ်လိုမသွားဘူးသူကဆရာဘုန်းကြီးရောင်းဝင်ရောက်ခံနေကြတော့မှနောက်ကနေချက်ချင်းရောက်လာတယ်ဇန်နဲ့လာတယ်ပေါ့အဲ့လိုဇန်ကိုအသုံးပြုတာများတော့ဆရာသမားကဆုံးမတယ်ကိုယ်လေးတဲ့ဇန်မကစားနဲ့ဇန်ကစားရင်အကမ်းမနဲ့ညားလိုက်မယ်ဘာနဲ့ညားမှာဘာလို့ရင်လဲစံကစားရင်ကမ်းမနဲ့ညားမေးနားမထောင်ဆရာသမားဆုံးမလေးပဲနားမထောင်ဒီတိုင်းပဲစံတကုတ်အသုံးပြုပြီးတော့သွားလိုက်လာလိုက်ကောင်းကင်ပြန်လိုက်မြေရှိုးလိုက်ပေါ့မျိုးမျိုးဒီလိုနေတော့တနေ့မှကိုရင်လေးကသပိတ်ပိုက်ပြီးတော့ဆုံးကကြွဖို့ကောင်းကင်ကနေသွားတဲ့ချိန်အောက်ကတော့အုတ်သေးမျိုးသမီးငယ်တယောက်ကလည်းပဲရေကန်ပေးကြပန်းလေးခူးပြီးတော့တချင်းတကြော်ကြော်နဲ့နေတဲ့အချိန်ကောင်းငင်ကသွားတဲ့ကိုရင်အောက်ကတချင်းသံကိုကြားတချင်းသံကြားတဲ့အခါကျတော့စိတ်ကဘေးရောက်သွားတချင်းသံစီရောက်မယ်ပေါ့လမ်းကြည့်လိုက်တဲ့အချိန်ကမှစိတ်ဝင်စားနဲ့ကြည့်လိုက်တော့လည်းပဲရုပ်ရည်ချောမောနှပ်ပါတဲ့မျိုးသမီးငယ်လေးမြင်တော့နှစ်သက်တဲ့သဘောကျတယ်နိဝရဏတရားတွေကင်းနေလို့ရလာတဲ့ဇန်ကုသစိတ်တန်တန်မှာနိဝရဏတရားတွေဝင်လာပြီပေါ့ကာမဂုဏ်အာယုံကိုနှစ်သက်သဘောကျတဲ့ကာမိဆန္ဒနိဝရဏမပိတ်ဖြောင်းနိုင်တဲ့အချိန်ခါမှာဒီကိုရင်ငယ်လေးဇန်ရှောသွားတယ်ကိုရင်ငယ်ဘာဖြစ်သွားဇန်ရှောသွားတယ်ဆိုတော့ကောင်းကင်ပြန်လို့ရသေးလားအဲတုံးလို့တန်လန်တဲ့ကောင်းကင်ဘဝကျတာပေါ့ဘဝနဲ့ကြာလာတယ်ဒါပေမဲ့ဇန်တကုဆန်အစွမ်းရှိတော့ခွေးကြောင်ဝက်ကြတော့မကြပါဘူးတာတာလေးပေါ့အောက်ရောက်တယ်ဒီမျိုးသမီးငယ်ကိုချီဆိုတယ်ပေါ့နောက်ဆုံးသလုံးနှစ်ယောက်သဘောတူဣပါလိရှိမှလက်ထပ်ထင်းများပြီးတဲ့အခါမှာရကန်းအလုံးနဲ့သက်မွေးဝမ်းကြောင်းပြုကြတယ်သူတို့ဇနီးမောင်နှံကိုရင်လူတက်ကလည်းရကန်းရက်တယ်သူဇနီးကလည်းပဲရကန်းရက်တယ်ဇနီးတွေကထမင်းဟင်းချက်ပြီးတော့တနေ့အဖို့နောက်ကြတော့ဘိုက်ကဆာဆာနဲ့နောက်ကြရကောင်းလားဆိုပြီးတော့ရကန်းယုံနဲ့ဝင်လာတဲ့အချိန်ခါမှာရက်ဖောက်နဲ့ပြစ်လိုက်တာညလုံးမှန်ပြီးတော့ကန်းသွားတယ်အဲ့တော့မှဆရာသမားပြောတဲ့စကားပြန်သတိရတယ်ကိုရင်လေးဇန်ကစားရင်ဘာနဲ့ညားမှာကမ်းမနဲ့ညားမှာဆိုတဲ့ဒီစကားကိုရင်လေးသတိရနောင်တရတယ်ပေါ့ဆိုလိုချင်တာကကာမိဆန္ဒနိဝရဏတိရာပြီးသားဇံကိုလည်းပဲပြည့်စေမရသေးတဲ့ဇံကိုလည်းမရစေဘူးပေါ့အ
အဲ့လိုပဲမတရားဖို့တရားတွေအားထုတ်ရမှလည်းပဲမရသေးတဲ့မဉဏ်ဖူဉဏ်တွေကိုမရအောင်ဘသူကနှောက်ရှက်လေနိဝရဏတရားပါတရားလေကဲအဲ့ဒီနိဝရဏတရားတွေသင်္ကာရဝပုံနာကြီးကမေးလို့မြတ်စွာဘုရားရှင်ကိုရောင်မြတ်ဖြေကြားခဲ့တဲ့သင်္ကာရဝတုတ်တံအဲ့ဒီတုတ်တံကိုဘုန်းကြီးကတရားမြတ်ခြင်းအကြောင်းရင်းလို့အလုံးမသမိရွယ်ကူအောင်လို့မြည်ပေးပါလေ။ဘာအကြောင်းရင်းလဲ။တရားမရခြင်းအကြောင်းရင်းဘုရားရှင်သာဝတိပြည်ဇေတဝန်ကျောင်းတိုက်တရင်သုံးနေတဲ့အချိန်ခါမှာသင်္ကာရဝပုံနာကြီးစပ္ပိပညာရှင်တက်ကြီးရွယ်ကြီးပေါ့။အသက်အပြစ်လေးပဲ80 80ဒီရွယ်ရောက်နေပြီ။ပညာအပြစ်ကြီးလိုက်မယ်ဆိုလို့ရှိရင်လည်းပဲတပြည့်ပေါင်းများစွာကိုသင်ကြားပို့ချပေးနေတဲ့ပေါမောက္ခဆရာကြီးတယောက်ပြမနစာပေပညာရှင်တက္ကတစာပေပညာရှင်သင်္ကာရဝပုံနာကဘုရားရှင်ဌာမောက်ကိုရောက်လာပြီးတော့သူစဉ်းစားတွေးခေါ်လို့မရတဲ့သူညံမမီနိုင်တဲ့အခက်အခဲသူ့ရဲ့ပြဿနာတွေကိုလာပြီးတော့လျှောက်ပါမြတ်စွာဘုရားတဲ့ဘုရားတပည့်တော်အမြဲတမ်းစာပေနဲ့နှိစက်တဲ့သူပါစာပေနဲ့ထိတွေ့နေတဲ့သူပါတပြည့်တပန်းတွေကိုလည်းပဲစာပေတွေသင်ကြားပို့ချပေးနေပါတယ်ကိုယ်တိုင်လည်းပဲကြက်မှန်နေပါတယ်ဒါပေမဲ့လို့ယဟန်ကောရမရဲ့တခါတည်းယံမှာရပြီးတဲ့စာတွေမိကုန်လေရပြီးတဲ့စာတွေဘာဖြစ်ကုန်ကြက်တော့ကြက်ထားတယ်နေပေါင်းများစွာကြက်မှတ်ထားပေမဲ့လို့ရပြီးသားစာရီကောင်းတဲ့ကိုရောက်မလာဘူးအာယုန်လေးကိုရောက်မလာဘူးဘလုံးမစဉ်းစားလို့မရအောင်နဲ့မိနေတယ်ပြောင်းနေတယ်စာရီမိကုန်နေပေါ့ရကောဓမာတဲ့တခါတလေကြာရင်လည်းနေပေါင်းများစွာပြစ်ထားတဲ့စာရီခေါင်းထဲမှာလူလူပြန်ပြီးတော့ထင်လာတယ်ပြန်ပြီးတော့ပေါ်လာတယ်အာယုံမပြုတ်နှလုံးမသွင်းပေမဲ့လို့ဖြတ်ခနဲ့ဖြတ်ခနဲ့ရပြီသားစာပေတွေရပြီသားအကြောင်းအရာတွေကိုပြန်ပြန်တရိယာတာလည်းရှိပါတယ်အဲ့ဒီလိုဖြစ်ရတဲ့အကြောင်းတရားတွေသည်ဘာကြောင့်ပါလဲစာမေးတဲ့အကြောင်းစာတွေကိုတရိယာတဲ့အကြောင်းသည်ဘာကြောင့်လဲဆိုတာကိုလည်းကျွန်ုပ်သည်ကိုယ်တိုင်စဉ်းစားလို့မရပါဘူးတွေးခေါ်လို့မရပါဘူးသူတက်ကြွနိုင်ပညာရက်တည်းနဲ့မျိုးမျိုးနှိုင်းချိန်ပြီးတော့စဉ်းစားကြည့်တယ်ဘာကြောင့်စာမေ့တလေနှုတ်ကနေပြီးတော့တို့ရွဆိုထားတဲ့စာရီသင်အန်ထားတဲ့စာရီတနေ့မပြတ်ကြက်မှန်နေတဲ့စာရီသေးတဲ့မိကုံတဲ့ပျောက်ကုံတဲ့မကြက်မှန်မှန်မိပြောင်းထားတဲ့စာရီကအလိုလိုပြန်ပြီးတော့ပေါ်လာတယ်ဘာကြောင့်ပါလဲမြတ်စွာဘုရားဒီအကြောင်းကိုပြီးတော့ဘုရားရှင်ကိုရောင်မြတ်ကြီးကသင်္ကာရဝပုံနာတဲ့တခြားကြောင့်မဟုတ်ဘူးနိဝရဏတရားကြောင့်ဘာကြောင့်လဲစာမေ့ကုန်တာလဲဘာကြောင့်လဲစာမမေ့တာလဲပုံနာကြီးသင်မာတဲ့သင်ရဲ့စိတ်တဏ္ဍာမှာနိဝရဏတရားတွေကင်းရှင်းနေမယ်ဆိုရင်စာကျက်လို့ရပါလိမ့်မယ်နိဝရဏတရားတွေကင်းနေတဲ့အချိန်ခါမှာစာကျက်လို့ရမေးတဲ့ကာမိသန္တာအစရှိတဲ့နိဝရဏတရားတွေဝင်ရောက်နေတဲ့အချိန်ခါမှာသင်ရပြီးသားစာရီတောင်းပျောက်ကုန်လိမ့်မယ်မိကုန်လိမ့်မယ်နိဝရဏဝင်လာရင်စာမေ့တယ်ပေါ့ဥပ္ပိန္ဒတရားလုံးကိုအားထုတ်နေတဲ့ယောဂီတို့အတွက်ကြည့်ရင်နိဝရဏတရားတွေကင်းရှင်းနေမယ်ဆိုရင်တရားဓမ္မကိုကြင်ကြံလို့ရမေတခါတလေကြလို့ရှိရင်တရားအထုတ်လို့သိတ်ကောင်းတာပဲမပြောဘူးလားအားရှူလိုက်မှတ်လိုက်တာအစဉ်ပြေလိုက်တာရှူရမှတ်ရမယ်ယုံနာတရားတွေကလည်းပဲထင်းကနေလင်းကနေရှင်းကနေနဲ့ပြက်ပြက်သားသားရှင်းရှင်းလင်းလင်းတွေ့နေရတယ်မြင်နေရတယ်တွေ့မြင်နေတဲ့အရှုခံတရားတွေကိုရှုမှတ်တဲ့စိတ်ကလည်းပဲအဆက်မပြတ်ထက်ကြမကွာလိုက်ပြီးတော့ရှုမှတ်နိုင်တယ်။တရားထုတ်လို့ကောင်းတယ်။တရားရှုလို့ကောင်းတယ်ဆိုတာဒီနိဝရဏတရားတွေကင်းနေလို့နိဝရဏတရားတွေရှင်းနေလို့
တခါတလေကြာရင်လည်းနိဗ္ဗာန်တရားတွေဝင်ရောက်နေတဲ့အချိန်ခါနိဗ္ဗာန်တရားတွေလွှမ်းမိုးနေတဲ့အချိန်ခါမှာရှုမှတ်ရမယ်ရုပ်ကိုလည်းမမြင်ဘူးနာမ်ကိုလည်းမမြင်ဘူးဘယ်ရောက်လို့ရောက်ကုန်မှမသိဘာရှုလို့ရှုရမှမသိအရှုကံလည်းမတွေ့တော့ဘူးအာထုလို့လည်းပဲမရတော့ဘူးဆိုတာသည်ဘာကြောင့်လဲနိဝရဏတရားတွေဝင်လာလို့အဲ့လိုမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကနိဝရဏတရားကြောင့်လို့ပြောတဲ့စကားကိုဘုန်းသားကြီးကသိမရှင်းမြတ်စွာဘုရားတဲ့တပြည့်တော့သဘောမပေါက်သေးပါဘူးနားမလည်သေးပါဘူးဆိုတော့ဘုရားရှင်ကအကျေချက်ပြီးတော့ဟောပြတယ်ပေါ့နိဝရဏ၅ပါးဘယ်နှပါကဲနံပါတ်၁ကဘာနိဝရဏကာမေသန္ဒနိဝရဏလက်စုကြည့်အာယုံ၅ဝါတမကကာမေသန္ဒမိအာယုံ၅ဝါတမကကာမေသန္ဒမိအာယုံ၅ဝါတမကကာမိသန္ဒမိအာယုံ၅ပါးကာမဂုဏ်တရားနှစ်သက်စရာဆွဲလန်းစရာတမစရာဖြစ်တဲ့အာယုံ၅မျိုးလူတိုင်းလူတိုင်းနှစ်သက်နေကြတမနေကြဆွဲလန်းနေကြတဲ့အာယုံဘယ်နှမျိုးလဲပါဠိယူပါယုံတတ္တယုံကန္တယုံတတ္တယုံဘုဒ္ဓဘာယုံအစင်းမျိုးစုံယူပါယုံเนาะတန်မျိုးစုံတတ္တယုံအနံမျိုးစုံကန္တာယုံအယတာမျိုးစုံရတ္တယုံထိတွေ့မျိုးစုံဘယ်နှမျိုးလဲအာယုံ၅ပါးကာမဂုဏ်တရားတွေကိုလိုလန်းခုံမင်းနှစ်သက်ဆွဲလန်းနေတာသည်ကာမေသန္ဒဒီကာမေသန္ဒကလည်းဘုရင်တို့ပြိဿကိုတရားမရအောင်နှောက်ရှက်တယ်ပေါ့ကိုကိုကရှုနေတယ်မှတ်နေတယ်အာထုံနေတယ်ရှုမှအာထုံရင်းနဲ့ကာမဂုဏ်အာယုန်လေးပဲကိုတဲ့စိတ်ကရောက်တယ်စိတ်ကနေပြီးတော့လူကတော့မသွားပါဘူးလူကတော့ဒီမှာပဲငြိမ့်နေလူကတော့နည်းနည်းမှမရွှေ့ဘူးမလှုပ်ဘူးပေါ့ဒါပေမဲ့လို့စိတ်ကတော့ဘယ်ကိုသွားကာမဂုဏ်ဘက်ကိုသွားတယ်အစင်းမျိုးဆုံးလူပါယုံကိုစွဲလန်းတက်မဲ့နေတဲ့တရိယာနေတဲ့အတန်မျိုးဆုံးကြားဘူးတဲ့အတန်နေပေါ့ကြားနေတဲ့အတန်နေကြားကျင်တဲ့အတန်နေကိုတဲ့နားကနေကြားရမဲ့အတန်နေကိုသဘောကျနှစ်သက်နေတဲ့တတ္တယုံနန်းရှူနိုင်တဲ့အနတ်မျိုးဆုံးကိုတာယခင်မင်းစွဲလန်းနေတဲ့ဆိုတာသည်ကန္တယုံရှားကနေစားတော့တဲ့အစားစားတွေစားတော့ဖွယ်ရပြပြတွေကိုကြံစီတွေးတော့စိတ်ကူးနေတယ်စားကျင်တယ်တောက်ချင်တယ်အာဆာလောင်မုတ်သိမ့်နေတယ်စိတ်ကဒီမှာပဲရှိတယ်အာယုံကဒီရတယုံဘုံကိုရောက်နေတယ်သွားနေတယ်ဆိုရင်ကာမေသန္ဒထိတွေ့နေရတယ်ထိတွေ့မျိုးစုံပေါ်မှာခုံမင်းနှစ်သက်သဘောကျနေတယ်ဆိုရင်ပောတပါယုံအာယုံဘယ်နှမျိုးလဲဒီအာယုံ၅ပါးကာမဂုဏ်တရားတွေကိုမပြတ်တောက်နိုင်မယ်နဲ့ဆွဲလန်းခုံမင်းနှစ်သက်နေတဲ့ကာမိသန္ဒပုံနာကြီးတဲ့သင်္ကာတော်ကပုံနာသင်္ဆာမယအောင်တားနေရသည့်ဒီကာမိသန္ဒမှာပထမဦးဆုံးသင်သိထားရပါသည်ကာမိသန္ဒနိဝရဏအဲ့ဒီကာမိသန္ဒနိဝရဏဝင်ရောက်လာတဲ့အချိန်ခါမှာဘယ်နည်းနဲ့မှသင်သိတဲ့စာရိပုတ္တေကိုကြက်မှတ်မယ်ဆိုရင်လည်းကြက်လို့မှတ်လို့မရပါဘူးကြက်ပိသညာပိသစာရိလည်းပျောက်ကုန်နိုင်မယ်ခုမှကြက်မယ်ဆိုလည်းမရဘူးတဲ့ဘိုးတော်ကရခဲ့တဲ့စာရိကိုစဉ်းစားမယ်ဆိုရင်လည်းမရနိုင်ဘူးဒီကမေသန္ဒနိဝရဏကင်းရှင်းနေမယ်ဆိုရင်လည်းသင်စာကြက်ရင်လည်းရမယ်တော့ညာပိသစာရိလည်းခေါင်းထဲမှာပေါ်လာထင်ရှားလာလိမ့်မယ်ဒါဘုန်းကြီးတို့တရားအလုပ်အထုတ်ချိန်မှာတရားရကျင်နေဆိုရင်ကာမေသန္ဒနိဝရဏကိုပေးပါပေးရမယ်
ကာမိသန္တာနိဝရဏကာမဂုဏ်အာယုန်တွေဘက်ကိုစိတ်မသွားစေနဲ့မရောက်စေနဲ့เนาะဘုံနာကြီးနဲ့တင့်ကုန်ကဥပမာနဲ့ထင်ရှားအောင်ပြပါမယ်ကြည်လင်တဲ့ရေခွက်တစ်ခွက်တည်းကြည်လင်တဲ့ရေတွေထင်ရှားတဲ့ခွက်တစ်ခွက်တည်းငုပ်ကြည့်လိုက်ရင်တင့်ရဲ့မျက်နှာရိပ်ထင်ထင်ရှားရှားတွေ့ပါလိမ့်မယ်အဲ့ဒီရေခွက်ကိုဆနှွှင်းနေချိတ်တွေနဲ့အယောင်ဆိုးလိုက်တဲ့စနင်းဆိုးလိုက်လို့ဝါသွားမယ်ချိတ်ဆိုးလိုက်လို့ညီသွားမယ်မင်းနေထဲလိုက်လို့ပြာသွားမယ်တဲ့အဲ့ဒီခွက်ထဲငုတ်ကြည့်ရင်ပုံနာကြည့်တင့်ရဲ့မျက်နှာရိပ်မထင်သလိုမမြင်သလိုကာမိသန္တနေတဲ့တင့်စိတ်အာယုံကိုဖုံးလွှမ်းနေတဲ့အချိန်ခါမှာတရားရိပ်ဆိုတာမထင်လာဘူးဆိုကြည့်အယောင်ဆိုးထားရေခွက်လာထင်ရှားမမြင်ပြီအယောင်ဆိုးထားရေခွက်လာထင်ရှားမမြင်ပြီအယောင်ဆိုးထားရေခွက်လာထင်ရှားမမြင်ပြီပါရေခွက်လေအယောင်ဆိုးတဲ့ရေခွက်မှာငုတ်ကြည့်ရင်အရေးထင်လားနိဝရဏတရားကာမိသန္တာနိဝရဏတွေပိတ်ဆို့ထားကာကွယ်ထားမယ်ဆိုရင်တရားရိပ်တွေပေါ်မလာဘူးထင်မလာဘူးအဲ့တော့ဒီတရားအရေးအယောင်တွေပေါ်လာဖို့ရှုနေမှတ်နေတဲ့တရားဓမ္မတွေထင်ထင်ရှားရှားမြင်အောင်လို့ကာမိသန္တာတွေဖယ်ထုတ်ပြရမယ်ရှင်းလင်းပြရမယ်ဟုတ်ယောဂီတွေပါကိုပင်ရမယ်ကာမေသန္ဒပင်ရမယ်နော်ကာမေသန္ဒဘယ်လိုပင်မလဲပေါ့ကာမေသန္ဒဆိုတာဒီအာယုံ၅ပါးကာမဂုဏ်တရားပေါ်မှာခုံမင်းတာနှစ်သက်တာတက်မဲ့ဆွဲလန်းတာလို့ပြောခဲ့တော့ကဲဒီအာယုံတွေကတော့ဖြစ်ဘုန်းကြီးတို့ပြိဿတ်ရှိနေမှာပဲကိုပေါင်းဝန်းကျင်မှာအစင်းမျိုးစုံလေမရှိဘူးလားအနတ်မျိုးစုံရောအတန်မျိုးစုံရောရတာမျိုးစုံရောထိတွေ့မျိုးစုံရောအကုန်လုံးရှိနေမှာပဲဒါတွေကိုတော့ဖြစ်ဘုန်းကြီးတို့ပြိဿတ်မလာနဲ့မရောက်နဲ့မရှိနဲ့လို့တားလို့ရလားတားလို့မရဘူးเนาะညလုံးရှိတော့ကြီးလိုက်ပြီဆိုလို့ရှိရင်ပြင်ပကရုပ်ဆင်းမျိုးစုံအယောင်သွေးမျိုးစုံမြင်နေရတယ်နားတွေကိုအတန်မျိုးစုံဝင်လာတယ်ရောက်လာတယ်နှာခေါင်းတွေကိုအနံ့မျိုးစုံတွေဝင်ရောက်လာတယ်ဒါတွေကတားမရဘူးဆိုတော့ကိုကဒီကာမိသန္ဓမဖြစ်အောင်လို့ဘယ်လိုလုပ်မလဲမြင်တဲ့အပေါ်ကြားတဲ့အပေါ်နမ်းဖြူတဲ့အပေါ်ထိတွေ့တဲ့အပေါ်ဒီခံစားမှုတွေအပေါ်မှာရှုစိတ်ဝင်အောင်လို့တတိထားထိမ့်သိမ့်ပေါ့အာယုန်လေးဗာနဲ့လာထီတော်ဘုန်းကြီးတို့ပြိဿခန္ဓာကိုယ်စိတ်ပိုင်းကိုရင်ကစိတ်ပိုင်းဖြစ်တဲ့မျက်စိနားနှာခေါင်းလျာကိုယ်စေမရှိဘူးလားလူတိုင်းလူတိုင်းမှာရှိနေတဲ့မျက်စိဒီမျက်စိနဲ့ရူပါယုံနဲ့ထိတွေ့မျက်စိနဲ့ရူပါယုံနဲ့ထိတွေ့တဲ့အချိန်ခါမှာရှုစိတ်မဝင်ရင်ကာမိသန္ဓဝင်လာတယ်ပေါ့ကာမိသန္ဓမဝင်စေခြင်းဘူးဆိုလို့ရှိရင်ကာမိသန္ဓမဝင်နိုင်အောင်ဘာလုပ်ရမလဲရှုစိတ်ဝင်ရမယ်ဘာဝင်ရမလဲရှုစိတ်ဝင်ရဆိုအစင်ကိုမြင်အစင်ကိုမြင်ရှုစိတ်ဝင်တွင်တွင်အာထုတ်ရှုရမည်အစင်ကိုမြင်ရှုစိတ်ဝင်တွင်တွင်အာထုတ်ရှုရမည်အစင်ကိုမြင်ရှုစိတ်ဝင်တွင်တွင်အာထုတ်ရှုရမည်အစင်းမျိုးစုံရူပါယုံသည်ဗမာပေါ်လေမျက်စီမှာပေါ်တယ်ဗမာပေါ်လေကဲမပေါ်ခြင်းလို့ရှိရင်ဘုန်းတော်ပြိဿဘာလုံးထားမယ်မျက်စီမှိတ်ထားကဲတိုင်းပဲလို့အမြဲတမ်းမျက်စီမှိတ်ထားလို့ရလားမှိတ်နိုင်လားအေးမမှိတ်နိုင်လဲခုခုပြီးတော့ဖွင့်ကြည့်ပေါ့နော်သူခြေသားမဲနားထောင်နေနားလည်းပါတယ်မျက်စိကလည်းလင်းနေသလို
ဘုန်းကြီးလာတော့မယ်ဆိုလို့ရှိရင်ကမင်္ဂလံပိတ်တယ်ဒီကတက်လာကြည်လိုက်ခိုးပြီးတော့မျက်စိပိတ်တာနဲ့ခိုးပြီးတော့ကမင်္ဂလံရွှေ့တာနဲ့ဆုံးနေတာဟုတ်လားတချို့ကနားမပါတော့ဘုန်းကြီးအပေါ်ရောက်နေပတိကလန်းကြည်သေးတယ်ပလင်ပေါ်နော်အဲ့တော့မျက်လုံးကပိတ်ထားလို့မရဘူးဆိုလို့ရှိရင်ဘာဝင်ရမှာရှုစိတ်ဝင်ရမြင်ရတဲ့အစဉ်မျိုးစုံရူပယုံသည်ယုတ်တရားမျက်လုံးနဲ့မြင်နိုင်တဲ့အစင်းမျိုးစုံဒီဗတ္တရားလေရုပ်တရားဘာပဲမြင်မြင်ပေါ့ကိုသက်ပင်နေတောတောင်နေဆောက်ဦးတွေလူတွေအိမ်တွေတက်ရှိတက်မဲ့အရာဝတ္ထုတွေမြင်ရတဲ့အရာဝတ္ထုတက်ရှိတက်မဲ့မှန်သမျှသည်ရုပ်တရားဘာလဲကိုဓမ္မနုပ္ပတနာနီးနဲ့ရှုနေကြတယ်ဆိုတော့ခေါင်းကြီးတို့ယုံနံခွဲရှုရမယ်ပေါ့ဓမ္မနုပ္ပတနာနည်းဆိုတာဒီဘာကိုရှုသလဲလို့ပြောရင်ယုံနံကိုရှုတယ်။ဘာရှုတာလဲ?မြင်ရတဲ့အစင်မျိုးစုံဘာတရားလဲ?ယုတ်တရား။ဒီယုတ်တရားတွေကိုမြင်တတ်တဲ့မျက်စိကလည်းဘာတရားလဲ?ယုတ်တရား။မျက်စိကလည်းယုတ်တရားပဲ။မျက်စိနဲ့အစင်နဲ့ပေါင်းစုံတဲ့အချိန်ကမှဖြစ်ပေါ်လာတဲ့စိတ်မြင့်သိစိတ်သည်နန္တရာမြင့်သိစိတ်သည်ဗန္တရာအဲမျက်စိဆိုတာဘုန်းကြီးတို့ခန္ဓာကိုယ်နဲ့ဆက်ဆက်တယ်ပေါ့မျက်စိဆိုတာဒီကိုယ်ရင်ကအစိတ်ပိုင်းတစ်ခုပါဝင်ဖြစ်တယ်ကိုယ်နဲ့ဆက်ဆက်ရင်ယုတ်စိတ်နဲ့ဆက်ဆက်ရင်နာဒါအကျမ်းကြီးယုံနံကိုခွဲတတ်ဖို့ကိုယ်နဲ့ဆက်ဆက်ရင်ဘာဖြစ်မလဲစိတ်နဲ့ဆက်ဆက်ရင်မျက်လုံးမျက်စိသည်ကိုယ်နဲ့သက်ဆိုင်တဲ့ကိုယ်နဲ့ဆက်ဆက်တဲ့ကိုယ်ထဲမှာရှိတယ်ပေါ့အဲ့တော့ဒီမျက်စိသည်ယုတ်တရားမျက်စိနဲ့မြင်ရတာ၄မြင်ရတာ၄ဗတ္တရားလေမြင်ရတာ၄သည်ယုတ်တရားမြင်လိုက်တဲ့အချိန်ခါမှာတည်တယ်ဒါဖြူပဲဒါကအစိမ့်ပဲဒါကအမီပဲမသိရဘူးလားဒါသစ်ပင်ဒါအိမ်ဒါကလူဒါကကြောင်ဒါအဆောက်ဦးနော်ဒါလို့တိလိုက်တဲ့မြင့်သိစိတ်သည်မတရားဖြစ်မဲ့နန္တရားကဲယုတ်ကဲနံငယ်လို့နှစ်ခုခွဲပြီးတော့ရှုမှတ်လိုက်တယ်ဆိုရင်ဘုန်းကြီးတို့ပြိဿရှုစိတ်ဝင်သွားတယ်ဘာဝင်သွားလဲရှုစိတ်ဝင်သွားလို့ရှိရင်និဝရဏဝင်လို့ရလားခုနကိုရင်ငယ်လေးဘုန်းကြီးတို့ကောင်းကင်ကနေပြီးတော့ဇံပြန်သွားနေတဲ့အချိန်အောက်ကနေမိမ့်မပြိုလေးလက်ပန်းချုံမော့တဲ့မိမ့်မပြိုလေးသူမြင်နေမြင်လိုက်တယ်ပေါ့မြင်လိုက်တဲ့အချိန်ခါမှာသူရှုစိတ်မဝင်နိုင်ဘူးရှုစိတ်မဝင်နိုင်တော့ဘာဝင်လာလဲနိဝရဏဝင်လာတယ်ကဲတကယ်လို့သာရှုစိတ်ဝင်ပြီးတော့ဩဒါဟယုတ်တရားပဲယုတ်တရားဆိုတာဒီဖောက်ပြန်ပျက်စီးတဲ့သဘောတရားရှိတာပဲဒီအသိမျိုးသာဝင်သွားလို့ရှိရင်သူဇံတရားကိုသူကာကွယ်ပြီးသားဖြစ်သွားတယ်ဇံလည်းမလျှောတော့ဘူးဇံလည်းမပြတ်တော့တရားလည်းမပြတ်ဘူးပေါ့နိဝရဏတရားတွေကိုရှုစိတ်နဲ့မကွာကွယ်နိုင်ရင်လည်းတရားပြတ်သွားပါလိမ့်မယ်ခုယောဂီတွေရှုနေတယ်ဆက်မပြတ်ရှုမှတ်နေတယ်မျက်စိမှိန်နေတော့တော့ရှုတယ်ပေါ့မျက်လုံးလေးပဲဖွင့်ကြည့်ကောဟာဘာပဲညာပဲဆိုပြီးတော့မြင်လိုက်တာနဲ့အဲ့ဒီပုံမှာနှစ်သက်သဘောကျတရားတက်မဲ့တယ်ဆိုရင်ဘာဝင်လာမလဲနိဝရဏဝင်လာတယ်နိဝရဏဝင်ရင်တရားရှိသေးလားတရားပြတ်သွားပြီဗောနော်နိဝရဏဝင်လာရင်တရားပြတ်တတ်တာမို့လို့မြင်ရတဲ့အစင်းမျိုးစုံကိုယုတ်လို့ရှုမြင်တတ်တဲ့မျက်စိကိုယုတ်လို့ရှုမျက်စိရဲ့အစင်းရဲ့ပေါင်းစုံခြင်းမှာဖြစ်ပေါ်လာတဲ့မြင်သိစိတ်ပြောကြည့်မြင်သိစိတ်ကြတော့ဘာရှုမယ်နံလို့ရှုကကွယ်ပြီးသားဖြစ်သွားပြီနော်နောက်တကအတန်တွေကိုကြားပါတဲ့အတန်မျိုးစုံတတ္တယုံဆိုအတန်ကြားလျင်ရှုစိတ်ဝင်တွင်တွင်အာထုတ်ရှုရမည်အတန်ကြားလျင်ရှုစိတ်ဝင်
တွင်တွင်အာထုတ်ရှုရမည်အတန်ကြာလျင်ရှုစိတ်ဝင်တွင်တွင်အာထုတ်ရှုရမည်တန်ကြာရင်ဘာဝင်ရမလဲကဲခုနကမျက်လုံးကတော့ဘုန်းကြီးတို့မမြင်အောင်လို့မှိတ်ထားလို့ရသေးတယ်ကနာပိတ်ထားလို့ရလားတော့မျက်စိမှိတ်ပြီးတော့ငြိမ်နေပေမဲ့လို့ဘေးဘဝချင်းကအတန်မျိုးစုံကြားတယ်ပေါ့လေတိုက်တန်တွေကြားတယ်ခြေတန်တွေကြားတယ်စကားပြောတန်ကြားတယ်ငိုတန်ရည်တန်တွေမကြားဘူးလားအတန်မျိုးစုံကိုကြားတဲ့ချိန်ကမှရှုစိတ်ဝင်ရမယ်ကြားရတဲ့အတန်တွေသည်ရုပ်တရားအတန်တွေသည်ဘာလဲအတန်တွေသည်ရုပ်တရားနော်ဘာလို့အတန်တွေကိုရုပ်တရားလို့ပြောနိုင်တယ်လဲနားနဲ့ဆက်ဆက်တယ်ကဲနားမကောင်းလို့ရှိရင်အတန်ကြားလားနားပျက်စီးနေတယ်ဆိုရင်အတန်မကြားရဒါကြောင့်နားဆိုတာဒီအတန်နေနဲ့ဆက်ဆက်နေတယ်အတန်ဒီနားနဲ့ဆက်ဆက်တယ်ကိုယ်ကနာရဲ့အင်္ဂါစိတ်ပိုင်းနားဆိုတာနဲ့ဆက်ဆက်နေလို့သက်ဆိုင်နေလို့တန်မျိုးစုံတတ္တာယုံသည်ယုတ်တရားအတန်ဒီဘာတရားလဲကျွတ်အတန်ကမမြင်ရလို့နံတရားလို့ထင်တတ်တယ်နော်မမြင်ရတိုင်းနံမဟုတ်ဘူးအတန်ဒီမြင်ရလားမမြင်ရပဲပဲလို့ဒီအတန်ဒီဘာနဲ့ထိတွေ့နိုင်လဲနားနဲ့ထိတွေ့နိုင်တယ်ကိုယ်အင်္ဂါစိတ်ပိုင်းခန္ဓာကိုယ်နဲ့ဆက်ဆက်နေလို့အတန်ကိုဘုန်းကြီးတို့ပြိဋ္ဌာန်ရဲ့ယုံနံခွဲကြည့်မယ်ဆိုရင်ယုံလားနံလားအတန်ဒီကြားရင်ဘယ်လိုရှုမယ်ယုံလို့ရှုမယ်စကားပြောတန်ကြားရင်လေယုတ်ပေါ့ငိုတန်ကြားရင်လေရည်တန်ကြားရင်လေဘာတန်ကြားကြဘာတရားလေယုတ်တရားဒီတန်တွေကိုကြားတတ်တဲ့နာဆိုတာဒီလေယုတ်တရားနာနဲ့အတန်တိုက်ဆိုင်မိတဲ့ချိန်ကမှဖြစ်ပေါ်လာတဲ့ကြားသိစိတ်ဒီနန္တရားကြားလိုက်တော့သိတယ်ပေါ့ဒါဘာတန်ပဲလို့သိတယ်ဒါဘုသူအတန်ပဲသိတယ်တံပါဖြစ်သွားတဲ့တံပဲရေလို့တည်တယ်အဲ့ဒီအတိကတော့ယုံလားနံလားယုံလို့နံလို့ရှုနေရင်ကာမိဆန္ဒတွေဝင်သေးလားမဝင်တော့ဘူးမရှုရင်ကာမိဆန္ဒနိဝရဏဝင်လာမေးဟာအဲ့ဒီတံလေးငါသဘောကျတယ်ဒီတံလေးကြားကျင်နေဟာတံကကောင်းလိုက်တာနားထောင်လို့ကောင်းလိုက်တာနားတွေစွဲသွားတာပဲဒီလိုဆိုလို့ရှိရင်ဘာဝင်လာလဲကာမိသန္တာဝင်လာတယ်မျက်စိနားပြီးတဲ့ချိန်နှာခေါင်းပေါ့ဆိုအနံ့ရှူလျင်ရှူစိတ်ဝင်တွင်တွင်အာထုတ်ရှူရမည်သုံးခေါက်ဆိုလိုက်အနံ့ကိုဗာနဲ့ရှူလေနှာခေါင်းနဲ့ရှူတယ်နှာခေါင်းရှိတော့အနံ့လေးရနေတယ်ဟုတ်ပြီလားကဲနှာခေါင်းပိတ်ထားလို့ရလားနှာခေါင်းပိတ်ထားရင်အသက်ရှူလို့လေမရတော့အဲ့တော့နှာခေါင်းကပိတ်ထားလို့မရတော့နှာခေါင်းထဲကိုအနံ့လေးဝင်มาပဲလာมาပဲဗာနဲ့မဲ့ဝင်လာဝင်လာနိဝရဏတရားတွေမဝင်နိုင်အောင်ပိတ်ထားရမယ်ဆို့ထားရမယ်ဘာနဲ့ပိတ်ထားရှုစိတ်နဲ့ပိတ်ဆို့ထားပါရှုစိတ်ဝင်လိုက်လို့ရှိရင်ကာကွယ်ပြီးသားဖြစ်ပြီအဲ့တော့ရလာတဲ့အနံ့တွေကိုဘုန်းကြီးတို့ပြိဿကယုတ်လို့ရှုပေါ့ဘာနဲ့လို့ရှုမယ်ထမင်းနဲ့ဟင်းနဲ့ရရင်လေတဏ္ဍခန္ဓာပေါင်းတဏ္ဍရရင်လေရုပ်ပဲရှုရဘုရားမမနက်ကူတရားကျင့်တဲ့ဒီအဆောင်ကစွန်းစားကြောင်းပါဘုန်းကြီးတို့တရားထုံးမဲ့တည်တန့်ဆောင်မပြီးသေးတော့ဖြစ်တယ်လို့ပေါ့စွန်းစားကြောင်းပေါ်တတ်ကယောဂီတွေတရားထိုင်တဲ့အောက်တတ်ကချက်ခါရကြလို့ရှိရင်အနံ့နေမလာဘူးလားလာလို့ရှိရင်ယောဂီတွေဘယ်လိုရှုလဲတော်သေးတယ်ပေါ့စားတယ်စားတယ်မရှုတာเนา
အောက်ကလည်းချက်နေလိုက်တာမွေးနေတာဘုန်းကြီးပြင်းမထိုင်တော့အနံ့ရနောက်ကဆိုပူဆိုးတာနော်အဲ့တော့အနံ့ပေါင်းစုံဝင်လာတဲ့အချိန်ကမှဟာငါကြိုက်တဲ့အနံ့မေးအာဒီနန်းကညှော်လိုက်တာငါမကြိုက်တဲ့အနံ့မေးကြိုက်တယ်မကြိုက်ဘူးဝင်သွားလို့ရှိရင်ကြိုက်တဲ့စိတ်မကြိုက်တဲ့စိတ်ဖြစ်ရင်និဝရဏတရားမလာဘူးလားនិဝရဏတရားလာတယ်မဝင်နိုင်အောင်လို့ဗာစိတ်အစားထိုးရမယ်ရှုစိတ်အစားထိုးရမယ်စိတ်ကတော့ဘုန်းကြီးတို့ပြိဋ္ဌာဖြစ်နေမှာပဲသက်ရှင်နေသေးတဲ့မြတ်စိတ်တွေသည်အစဉ်အတန်းဖြစ်နေလိမ့်တစိတ်ပြီးတော့တစိတ်တစိတ်ပြီးတော့တစိတ်ကုသိုလ်စိတ်လည်းပါမယ်အကုသိုလ်စိတ်လည်းပါမယ်မြင့်သိစိတ်ကြမ်းသိစိတ်နံသိစိတ်ဒီစိတ်တွေလည်းဖြစ်လိမ့်မှာပဲဆက်မပြတ်သွားနေတဲ့ဒီစိတ်တဏ္ဍာမှာအရေးကြီးတာကကုသိုလ်စိတ်ဖြစ်အောင်တနည်းအားဖြင့်ဘုန်းကြီးတို့ရှုစိတ်ဖြစ်အောင်တတိထားပြီးတော့ရှုမှတ်နိုင်မှာတရားရမှာပေါ့တတိထားပြီးတော့မရှိနိုင်လို့ရှိရင်ရှိနေတဲ့တရားတော့ပြက်သွားလိမ့်ဟာဒီအနံ့ကြီးကမကြိုက်ဘူးနံလိုက်တာညှော်လိုက်တာဒေါသဖြစ်ရင်လေနိဝရဏပဲပေါ့ဟာဒီအနံ့ကမှုေးလိုက်တာမကြိုက်တဲ့အနံ့ပဲဆိုရင်လေနိဝရဏတရားမလာဘူးလားအနံ့မျိုးစုံကိုလည်းရုပ်လို့ရှိရမယ်အနံ့တွေကိုနန်းရှူတတ်တဲ့နှကောင်းကိုလည်းမရှူမယ်ရုပ်လို့ရှိမယ်အနံ့ရဲ့နှကောင်းရဲ့ပေါင်းစုံတဲ့အချိန်ခါမှာပေါ်လာတဲ့နံတိစိတ်ဘာစိတ်ဘာတရားလဲနံတိစိတ်ကနံတရားအနံ့ရှိရင်လည်းတတိထားဖို့ဒုသဖြင့်ဒီနိဝရဏကာမိဆန္ဒအစရှိတဲ့နိဝရဏတရားတွေကတတိမထားတဲ့သူတတိမရှိတဲ့သူမှာဝင်လာတယ်တတိထနေတဲ့သူတတိရှိတဲ့သူမှတဲ့နိဝရဏတရားတွေကင်းနေတဲ့နိဝရဏတရားတွေမဝင်နိုင်ဘူးအရေးကြီးတာဒီပါရေးကြီးတတိအရေးကြီးခုယောဂီတွေအာထုံနေတဲ့တရားဒီတတိပဋ္ဌာန်တရားဘာတရားလဲကဲဘုန်းကြီးတို့တရားပြတယ်ဆိုတာလည်းပဲဒီကခြေခန္ဓာကမဟာတတိပဋ္ဌာန်တုတ်တမ်းမဲ့ခြေခံပြီးတော့ဟောရတယ်ပြောရတယ်နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းတွေကိုပြည့်ပြည့်စုံစုံနိလန်ပေါင်းစုံနဲ့မြတ်စွာဘုရားဟောပြသွားတဲ့တုတ်တန်ကလေမဟာတတိပဋ္ဌာန်တုတ်တန်ပေါ့ဒီတော့တတိထားတဲ့အလုတ်တတိပဋ္ဌာန်အလုတ်ကိုအာထုံမယ်တတိလေးနဲ့အနံ့ရှူရင်လေနော်တတိနဲ့ပေါ့နောက်တခါအစာစားတဲ့အချိန်ကမှလေတတိရှိရမယ်နိဝရဏမွေအောင်စားနိုင်ရမယ်စားတတ်ရမယ်ဆိုလိုက်အစာစားလျင်ရှုစိတ်ဝင်တွင်တွင်အာထုတ်ရှုရမည်ဘုံကစာစာရှုစိစားစားတွေကိုစားတော့ပါတဲ့အရသာမျိုးစုံတွေရှားဘောကိုရောက်လာတယ်ရှားဘောကိုရောက်လာတဲ့အရသာမျိုးစုံချူချင်းဆန့်ငန်ခါဖန်ဆိုတဲ့အရသာတွေသည်ယုတ်တရားဗာတရားလဲကဲဒီအရသာတွေသမင်းအရသာဟင်းအရသာလဖိရေကော်ဖီဖြောရေမုတ်ဘဲတီစာအရသာပေါင်းစုံမရှိဘူးလားအဲ့ရသားတွေကိုယုံနံခွဲကြည့်ရင်အရသာမှန်သမျှရှားဘောကိုရောက်လာတဲ့အရသာအာလုံးသည်ယုတ်တရားဒီအရသာတွေကိုခံယူတတ်ခံစားတတ်တဲ့ရှားဆိုတာဒီလေယုတ်တရားဒီတော့ရှားဘောကိုဘုန်းကြီးတို့စားတော့စရာတစ်ခုခုရောက်လာလို့စားပြီးတောက်ပြီးဆိုရင်ရှုစိတ်ဝင်ရမေးပါဝင်ရမေးသမေးတလုတ်စားတိုင်းစားတိုင်းတစ်ချက်ဝါတိုင်းဝါတိုင်းတခါမျိုးချတိုင်းမျိုးချတိုင်းမှာဗာနဲ့စားမယ်ရှူစိတ်နဲ့စားစားလိုက်လို့ရှားဘောကိုရောက်လာတဲ့အရသာခြူတယ်ဆိုရင်လေရုပ်လို့ရှူခြင်းတယ်ဆိုရင်လေရုပ်လို့ရှူစက်တယ်ငန်းတယ်ခါတယ်ဗာနဲ့ဆိုရင်လေရုပ်လို့ရှူကဲအဲ့လိုရှူလိုက်လို့ရှင်ကြိုက်တယ်မကြိုက်ဘူးဆိုတာလားသေးလားမဖြစ်တော့ဘူးနော်ကြိုက်တယ်ဆိုရင်ဘုန်းကြီးတို့များသောအားဖြင့်ဖြစ်တာကကာမေ
สันดานิวรณะမကြိုက်ဘူးဆိုလို့ရှိရင်ပြာပါဒနိဝရဏကြိုက်တယ်မကြိုက်ဘူးဆိုတာနဲ့တကြိုက်နဲ့နိဝရဏတရားတွေပဲတစ်ဖက်ဖက်ကိုရောက်သွားပြီကြိုက်ရင်လည်းပဲနိဝရဏမကြိုက်ရင်လည်းနိဝရဏအဲ့တော့ကြိုက်တယ်မကြိုက်ဘူးဆိုတာမပါစီပဲနဲ့ဘာနဲ့စားမှာတော့ရှုစိတ်နဲ့စားရှုမှတ်ပြီးတော့စားဖို့နော်အစားစားတဲ့အချိန်ကမှဒီအစာအာဟာရစားတော့ဖွေရာမျိုးစုံအရသာမျိုးစုံသည်ယုတ်တရားအရသာတွေကိုခံယူတတ်တဲ့ရှားဆိုတာလေယုတ်တရားဒီနှစ်ခုပေါင်းစုံတော့ပေါ်လာတဲ့စာတိစိတ်သည်နန္တရားစာတိစိတ်ကဘာခေါ်အဲချိုလိုက်တာလို့ခံစားရရင်သိရရင်ဘုန်းကြီးတို့ပြိတ္တာရဲ့ဘယ်လိုရှုမယ်နာလို့ရှုမယ်ကောင်းတာမကောင်းတာပါသေးလားမပါစေနဲ့စားကျင်တာတွေမစားကျင်တာတွေပါသေးလားမပါဘူးနော်စားကျင်နေဆိုရင်လည်းပဲရှုမှတ်ပြီးတော့စားဖို့မစားကျင်ဘူးဆိုရင်လည်းရှုမှတ်ပြီးတော့စားရှုမှတ်တော့မလွတ်စရာဘူးတဲ့အစာစားတိုင်းစားတိုင်းမှာတမိန်လောက်တိုင်းလောက်တိုင်းမှာရှုစိတ်နဲ့စားပါတဲ့နောက်တစ်ခါအာယုန်တစ်မျိုးလူချင်းခုံမင်းနှစ်သက်နေကြတဲ့အာယုံတစ်မျိုးသည်ထီတွေ့မျိုးစုံပောတ္တပါယုံထီတွေ့မျိုးစုံသည်ဘာအာယုံလဲပောတ္တပါယုံဆိုကိုနဲ့ထီလည်းရင်ရှုစိတ်ဝင်တွင်တွင်အာထုတ်ရှုရမည်ကိုနဲ့ထီလည်းရင်ရှုစိတ်ဝင်တွင်တွင်အာထုတ်ရှုရမည်ကိုနဲ့ထိလျင်ရှုစိတ်ဝင်တွင်တွင်အာထုတ်ရှုရမည်ခန္ဓာကိုယ်နဲ့ထိတွေ့နိုင်တဲ့အကျံအမှုမျိုးစုံသည်ထိတွေ့မျိုးစုံသည်ဘာတရားလဲယုတ်တရားကိုနဲ့လားထိတာမှန်သမျှဘာတရားကဲလေတိုက်တဲ့အခါမှာဘုန်းကြီးတို့ခန္ဓာကိုယ်မှာတိုက်မှုခတ်မှုလေးမရှိဘူးလားဘာတရားလဲယုတ်တရားခုထိုင်နေတော့တင်မနဲ့ကြမ်းနဲ့ဖြားနဲ့အခင်းနဲ့မထီဘူးလားဘာတရားလဲယုတ်တရားကနေဘူးကြီးတဲ့ဖြတ်ချောက်သွားတဲ့အခါမှာနေရောင်တဲ့ခန္ဓာကိုယ်နဲ့မထီဘူးလားထီတော့ပူတယ်ပေါ့ဘာတရားယုတ်တရားရေချိုးတဲ့အချိန်ခါမှာရေနဲ့ထီတယ်ဘာတရားလဲခန္ဓာကိုယ်နဲ့ပဲရဝတ္ထုမဆိုလာပြီးတော့ထိတွေ့လိုက်မယ်ထိခိုက်လိုက်မယ်ဆိုတာနဲ့เนาะရှုစိတ်ဝင်ရမယ်ရှုစိတ်မဝင်နိုင်မယ်နဲ့သဘောကျမယ်နှစ်သက်မယ်ဆိုရင်ကာမေသန္တာရှုစိတ်ဝင်လိုက်လို့ရှိရင်အဲ့ဒီကာမေသန္တာဝင်လို့ရလားမရဘူးသင်္ကတဝါပုံနှံကြည်လင်တန်ရှင်းနေတဲ့ရေကွက်မှာငုတ်ကြည့်ရင်အရိတ်ထင်တယ်မျက်နှာရိတ်မြင်တယ်ဒီကတော့ကခထငုတ်ကြည့်เนาะဒီကကြည်စိမ့်ပြီးတော့တန့်ရှင်းပြီးတော့ကြည်လင်ပြီးတော့နေမယ်ဆိုရင်အရေးပေါ်လိမ့်မယ်အဲ့လိုမှမဟုတ်ပဲနဲ့အယောင်ဆိုးရမယ်ဆိုရင်လည်းဒီအရေးမှသင်သည်ညနာရိတ်ကိုမမြင်ရပါဘူးဒါကြောင့်ကမေသန္တာတွေဖေရှားထားမှသာပုံနာကြည့်သင်စာရလိမ့်မယ်စာရခြင်းယင်ကမေသန္တာကိုပေးဟုတ်ပြီနော်တရားရကြရင်လည်းပဲဗာပေမယ်ကာမေသန္တာကိုပေးတရားမရအောင်တားနေတာသည်ကာမေသန္တာစာမရအောင်တားနေတာသည်ကာမေသန္တာတခါတရားမှမရသေးတဲ့စာတွေကိုကြက်မှတ်ရမှလွယ်တကူနဲ့ရတာသည်ကာမေသန္တာกินနေလို့မရသေးတဲ့တရားဓမ္မတွေကိုလည်းကြင်ကြံပွားများအာထုတ်ရမှရှုမှတ်လို့ကောင်းနေရှုမှတ်တဲ့ယုံနာတရားတွေကိုထင်းထင်းရှားရှားမြင်နေတယ်သိနေတယ်ဆိုတာဒီကာမေသန္ဒကင်းနေလို့ကိုယ်စိတ်ကိုပြန်သတိထားကြည့်ရင်ဘုန်းကြီးတို့ပြိဿသိတာပါလေထင်ရှားပါလေတခါတလေမှာဘာအယုံမှမဝင်မဲနဲ့เนาะဒါကယုတ်ဒါကနံဒီသဘောတရားဒီယုတ်တရားဒီသဘောတရားဒီနံတရားလို့ပိုင်းပိုင်းနိုင်နိုင်ရှုမှတ်နိုင်တဲ့အချိန်ခါမှာကာမေသန္ဒกินနေတယ်ပြောင်းနေတယ်အဲ့ဒီကာမိသန္တာတရားစုတွေလွှမ်းမိုးနေတဲ့အချိန်ခါမှာဘယ်လိုမှရှုလို့မှတ်လို့မရဘူးဟုတ်ပြီနော်
နောက်တစ်ခုဘုန်းကြီးတို့တွားရအောင်ပြာပန္ဒနိဝရဏဆိုစိတ်ဆိုးဒေါသမြတ်ထွက်ကပြာပန္ဒမြည်လေသည်စိတ်ဆိုးဒေါသအမြဲထွက်ကပြာပန္ဒမြည်လေသည်စိတ်ဆိုးဒေါသမြဲထွက်ကပြာပန္ဒမြည်လေသည်စိတ်ဆိုးတဲ့စိတ်ပြက်တဲ့ဒေါသထွက်တယ်ပါနိဝရဏလေပြာပါဒနိဝရဏစိတ်ဆိုးနေရင်လေတရားအထုတ်လို့ရလားဒေါသဖြစ်နေရင်ဟောမရဘူးပြာပါဒနိဝရဏဆိုတာတခြားမဟုတ်ဘူးဘုန်းကြီးတို့အများသိတဲ့စကားနဲ့ပြောရင်ဒေါသပေါ့နော်တိမ်မွေနှူးညံ့တဲ့ဒေါသသည်လေပြာပါဒကြမ်းတမ်းတဲ့ခက်ထန်တဲ့ဒေါသသည်လေပြပါတာဒေါသကအနုစာအကျဉ်းစားရည်လို့ရှိတယ်ပေါ့တက္ကတရံမှာကြားလို့ရှိရင်တိတိသာသာထင်းထင်းရှားရှားဘေးလူကကြည်ရင်တော့မှသိနိုင်တဲ့ဒေါသအကျဉ်းစားမျိုးလည်းမရှိဘူးလားတက္ကတရံမှာဘေးကကြည်ရင်မသိပေမဲ့လို့ကိုယ့်ကိုယ်နဲ့ကိုယ်မကြင်မနှဖြစ်နေတယ်စိတ်တိုင်းမကြဖြစ်နေတယ်ဆိုတော့အနုစာဒေါသတွေလည်းမဖြစ်ဘူးလားအဲ့ဒီအကျဉ်းစားအမှုစားဘလို့ဒေါသမျိုးမဆိုစိတ်ဆိုးမဲစိတ်ပြက်မဲဒေါသဖြစ်မဲမကြေမနက်မကြေမချမ်းဖြစ်မဲဆိုရင်ပြာပါဒနိဝရဏပုံနာကြည့်တဲ့သင်္ဆန်ကိုကြက်နေတဲ့ချိန်ကမှစိတ်ထဲကတိကောင်းဖြစ်နေမဲတစုံတစ်ခုကိုတည်းတဝုတရားကိုတည်းမကြေမနက်မကြေမချမ်းဖြစ်နေမဲဆိုရင်စားကြက်လို့မရနိုင်ဘူးစိတ်ထဲကတိကအောင်နဲ့အနှောက်အယှက်ဖြစ်နေစာကျက်လို့ရလားဘုန်းတော်ကြီးအဲ့ဒီပြာပါဒနိဝရဏကင်းရှင်းနေတဲ့အချိန်ခါမှာဒီပြာပါဒနိဝရဏတရားစိုးတွေကင်းရှင်းနေတဲ့အချိန်ခါမှာသိစိတ်တိကြည်လင်အေးချမ်းနေရင်စာကျက်လို့ရမယ်ဘုန်းတော်ကြီးအသေးကိုဥပမာနဲ့ပြမယ်တဲ့ကြည်လင်တန်ရှင်းနေတဲ့ရေကွက်မှာငုပ်ကြည့်ရင်မျက်နှာရိပ်ကိုမြင်နိုင်တယ်ဒီရွက်တည်စုပွက်နေမဲ့လှုပ်ရှားနေမဲ့ဆိုရင်တင့်အရေးမပေါ်လာဘူးမထင်လာဘူးဘုန်းကြီးတို့ကြည်လင်အေးချမ်းတဲ့ရေကွက်အောက်ကနေမိထဲ့ပေါ့မိဖို့ပေါ့တင်လာတဲ့ခွက်အငွေ့ထောင်းထောင်းထားနေတဲ့ပွက်ပွက်စုကြက်ကြက်စုနေတဲ့ဆိုရင်သွားပြီးတော့ငုပ်ကြည့်အရေးပေါ်ရဲ့လားမပေါ်ဘူးဆိုစုပွက်နေညာရေကွက်လားထင်ရှားမမြင်ပြီစူပွက်နေညာရေခွက်လားထင်ရှားမမြင်ပြီစူပွက်နေညာရေခွက်လားထင်ရှားမမြင်ပြီရေကဘာဖြစ်နေလဲစူပွက်နေတဲ့ရေခွက်မှာအရေးမပေါ်ဘူးအဲ့လိုပဲစိတ်ကလည်းပဲဘုန်းကြီးတို့စူနေတဲ့ပွက်နေတယ်ပေါ့အငွေထောင်းထောင်းထားသလိုတဲ့စိတ်ထဲမှာဒေါသမျက်တွေချောင်းချောင်းထွက်နေတယ်ဒီလိုမှမဟုတ်ပဲနဲ့တအုံနှွေးနှွေးစိတ်ထဲမှာမကြည်နပ်မှုတွေရှိနေတယ်ဘာနဲ့တူလို့ဆိုလို့ရှိရင်ရေခွက်ကအငွေထွက်သလိုပေါ့အောက်ကနေမိထင်လာလို့စူပွက်နေတဲ့ရေသည်ရေအေးလားရေပူလားရေပူဒေါသဖြစ်နေတဲ့စိတ်သည်ပူသလားအေးသလားပူတယ်တော့ဒေါသဖြစ်တဲ့စိတ်သည်အငွေ့ထွက်သလိုပဲပူနေတယ်နှွေးနေတယ်ပေါ့ဒါလို့ပူနှွေးနေတဲ့စိတ်နဲ့တရားဓမ္မကိုကြင်ကြံအာထုတ်မယ်ရပါမလားတခုခုအနောက်ရှက်ဖြစ်နေတယ်ဆိုရင်မရဘူးဒါကြောင့်အနည်းဆုံးဘုန်းကြီးတို့တရားထိုင်တဲ့အချိန်ခါမှာစပြီးတော့တရားအထုတ်ချိန်မှာအများဆုံးဘုန်းကြီးတို့ကသတိပေးတယ်ပြောတယ်။ယောဂီတွေစထိုင်ပြီဆိုတာနဲ့ချက်ချင်းမမှတ်နိုင်အောင်။နောက်ကိုခန္ဓာရဲ့အနေထားစိတ်တိုင်းကြအောင်ပြင်းစိတ်တိုင်းကြအားရအောင်ပြင်လိုက်အောင်လို့သတိပေးတာအခြားကြောင့်မဟုတ်။စအထုတ်ကစားမှမပြင်းမစင်ပဲနဲ့ဖြစ်တယ်လို့ထိုင်လိုက်လို့ရှိရင်လည်း
ထိုင်နေထိုင်နေရှုနေရင်နဲ့ကဲအဝတ်တွေပစိုးတွေတင်းနေကြက်နေညိကွန်းနဲ့ကိုတင်းကြက်နေတဲ့အချိန်မှာစိတ်ကလည်းမလွတ်လပ်တော့မပေါ့ပါဘူးကတိကအောင်ဖြစ်နှောက်ရှက်ဖြစ်နေရင်အထုတ်လို့ရသေးလားမရဘူးပထမဆုံးအဲ့ဒါအနေထားမှန်အောင်ပြင်ရပုံစံနေထားလည်းမှန်ပြီလွတ်လွတ်လပ်လပ်နဲ့နောက်စိတ်ကလည်းပဲကျဉ်းကျပ်မှုမဖြစ်ဘူးဆိုလို့ရှိရင်စိတ်ကတိကအောင်မဖြစ်ရင်အထုတ်လို့ကောင်းတယ်အထုတ်လို့ရအတဏာကြီးပဲထိုင်ထိုင်နှစ်နာရီပဲထိုင်ထိုင်ဘယ်တော့ကြာကြာပဲရှူရှူကိုနေကိုထားကလည်းအရေးကြီးတယ်ပေါ့နောက်တစ်ခါဘုန်းကြီးတို့ပြိဿသတိထားစရာကကိုစိတ်ကိုကိုပြန်ပြီးတော့ကြည့်အထုတ်မဲ့အချိန်ခါမှာငါစိတ်အနှောက်ရှက်ဖြစ်စရာဘာရှိသလဲစိတ်နဲ့မကြည်မနှက်ဖြစ်စရာတွေရှိလို့ရှိရင်အဲ့ဒါအကုန်လုံးရှင်းပလိုက်အေးသွားအောင်ငြိမ်းသွားအောင်ဖြည့်ရှင်းလိုက်ပြီးတော့မှရှုလို့မှတ်လို့ရတယ်မပြည့်စုံမဲ့နဲ့ဆိုလို့ရှိရင်တရားရောက်ကိုမကျင့်တတ်ဘူးတဦးကိုဒေါသဖြစ်နေတယ်စိတ်ဆိုးနေတယ်ဆိုရင်အထုတ်လို့ရလားမရဘူးစိတ်ဆိုးစိတ်ပြေဒေါသထွက်နေတာသည်ဗျာပါဒနိဝရဏအဲ့ဒီနိဝရဏကလည်းဇန်တရားမတရားဘုတရားတွေကိုလည်းမဖြစ်အောင်တားဆီးတယ်ကာကွယ်တယ်နှောက်ရှက်နေတယ်စိတ်တကြည်လင်တန်ရှင်းနေတဲ့အချိန်ကဒေါသကင်းနေတဲ့အချိန်ကမှအထုတ်လို့ရတယ်ရှုလို့မှတ်လို့ကောင်းတယ်ကတိကောင်းဖြစ်နေတယ်မကျင်မနှံ့ဖြစ်နေတယ်စိတ်ဆိုးနေတယ်ဒေါသဖြစ်နေတယ်ဆိုရင်ရှုလို့မှတ်လို့ကိုမရပါဘူးမှတ်လို့ရလားမရဘူးတခါတလေမှပတ်ဝန်းကျင်ပေါ်အနောက်ရှက်ကိုယ်စိတ်ထဲဘေးကလူမကျင်နှံ့ဘူးတခါတည်းရမှာတယောက်ယောက်ကိုမကျေနပ်ဘူးအကြောင်းတစုံတစ်ခုခုကိုမကျေနပ်ဘူးတခါလေကြောင့်လို့ရှိရင်တချို့ယောဂီတွေကတရားပြတဲ့ဘုန်းကြီးကိုလည်းမကျေနပ်ဘူးဒါမျိုးလည်းရှိသေးတယ်နော်ဘုန်းကြီးတို့ဒီတရားစကံတစ်ခုမှာပေါ့ယောဂီတယောက်ကတရားဆင့်ကျင်ကြဆွေးနွေးကျင်ကြတော့သူကလျှောက်ရှင်ဖျားတဲ့တပြည့်တော့ကာယကံဝစီကံမနောကံနဲ့ပြင်းမာတာရှိရင်ခွင့်တော့ပါဗျာတဲ့သူကလျှောက်တော့ဘုန်းကြီးကไอ้ตะมายูมีดิตะมายีโดบาริเมียพ่อยูปิ่มมาหลุเลยซอรอရှင်พญาเดปิ่มมาดาပြောမနေနဲ့တော့တယ်ပြီးကြတဲ့ချိန်ကလေးတယ်တပြီတော့စိတ်ဆူးဆိုးနဲ့ရှင်พญาကိုဒေါသတွေဖြစ်နေလိုက်တာကြီးကျယ်ပဲတယ်ဟာဘာလို့လဲလို့ဘုန်းကြီးကตะมายีโดတရားလည်းဟောပြရသေးတယ်เนาะဘာလို့စိတ်တွေဆိုးနေရဒေါသဖြစ်နေရလဲဆိုတော့အဲ့ဒီချိန်ကတဲ့ရှင်พญาတဲ့ရှင်พญาတရားဟောဒီတရားဖြုတ်တဲ့ချိန်ပေါ့တက်လာလာတဲ့5မိနစ်လောက်နောက်ကျသွားတယ်သူကဘယ်လိုလုပ်ပြီးတော့နိုင်ကြည့်ထားလဲမသိဖြုတ်တဲ့ချိန်ရောက်တာအဲ့ဒါဘုန်းကြီးကမရောက်ပြ5မိနစ်နောက်ကျလို့သူဒေါသဖြစ်တာအကြီးကျယ်ပဲရှင်ပြရတဲ့အမှန်ပြောရလို့ရှိရင်လည်းတပြည့်တော့အမှုတ်တောင်ကျိတ်ပြစ်လိုက်ရင်လည်းမလုပ်ပါနဲ့လို့ဘုန်းကြီးကတောင်းပါနော်ကျက်5မိနစ်တောင်မှပြီးမခံနိုင်ဘူးသူတို့ဘုန်းကြီးကမှအလုပ်ကိစ္စရှိလို့ဖြစ်မှာပေါ့အဲ့ဒီတွေဘာတွေရောက်လဲစကားပြောနေလို့လည်းဖြစ်ခြင်းဖြစ်မှာပေါ့နိုင်မကြည့်မိတော့5မိနစ်လောက်နောက်ကျသွားအဲ့ဒီတွေကဘုန်းကြီးကအရင်ကနိုင်ကြည့်ထားဘယ်တော့မှမလွန်အောင်တရီထားတယ်ယောဂီတွေမေတ္တာပို့ရင်တည်းကကိုယ်ပါဒုက္ခရောက်မှာဆိုလို့အဲ့တော့ဒီလိုစိတ်ဆိုးစိတ်ပြတ်ဒေါသထွက်နေတယ်ဆိုလို့ရှိရင်အားထုတ်လို့ရပါရဲ့လားမရဘူးကိုလည်းပဲတစ်ခါတည်းကမှမကြည်မနှက်ဖြစ်တတ်တယ်သူများကိုလည်းဖြစ်တတ်တယ်ပေါ့ကိုယ်ကိုဖြစ်တယ်ဆိုတာကအမလို့အမများဖြစ်ပြီးတော့ငါတို့လောက်ရှုနေတာမှတ်နေတာဘာမှလည်းမဖြစ်သေးဘူးဘာမှလည်းမရသေးဘူးတလောက်တော့မှကြိုးစားရတဲ့အချိန်မရလို့ရှိရင်ဘယ်လိုလုပ်မလဲဆိုပြီးတော့ဘုန်းကြီးတို့စိတ်ပူနေတယ်ဆိုတာလည်းပဲပြပါတာနော်ကိုဒေါသဖြစ်ငါတို့လောက်ထုံရလားတလောက်ထမ်းရလားတလောက်ညံ့ရလားကဲသူများတွေကတိကုံမိငါမတိသေးဘူးသူများတွေကညာကုံမိငါမရသေးဘူးဆိုပြီးတော့မိမိကိုမိမိအပြစ်တင်ပြီးတော့မကြည်မနှက်ဖြစ်တာလေဒေါသပဲဘယ်ဒေါသဖြစ်ဖြစ်ပေါ့ဖြစ်လာတဲ့ဒေါသသည်ကိုယ်ကိုလည်းဖြစ်စည်းတယ်သူတစ်ပါးကိုလည်းဖြစ်စည်းတယ်ဒေါသောအဋ္ဌာဏဇာနာတိဒေါသတရားဆိုတာလေကောင်းကျိုးမကောင်းကျိုးကိုမသိတော့အကျိုးရှိမရှိဘာမှလည်းမသိတော့ဘူးအကျိုးရှိအကျိုးမဲ့ခွဲခြားဝေဖန်နားလည်မှုတွေကိုဖြစ်စီပြလိုက်တာသည်ဗျာပါဒနိဝရဏနော်သုံးနာကြီးဒီဗျာပါဒနိဝရဏတွေကင်းရှင်းနေမယ်ဆိုရင်စိတ်ထဲမှာဒေါသတွေကင်းနေမယ်ဆိုရင်
သင်စာကြက်လို့ရပါလိမ့်မယ်မရသေးတဲ့စာတွေကိုပဲကြက်ကြက်ရပြီးသားစာတွေကိုပဲပြန်အာယုံပြုတ်ပြုတ်တဲ့ရလိမ့်မယ်အဲ့ဒီမြတ်ဘာသာနိဝရဏတွေဝင်ရောက်နှောက်ရှက်နေမယ်ဆိုရင်တော့သင်ပဲနည်းနဲ့မှစာကြက်လို့မရနိုင်ဘူးအဲ့လိုပဲဘုန်းကြီးတို့တရားအားထုတ်တဲ့နေရာနဲ့ခုနစာကြက်တဲ့နေရာနဲ့သဘောထားချင်းသိပ်မကွာဘူးပေါ့ရတခတလေဘုန်းကြီးတို့ចောင်းသားចောင်းသူတွေခေါ်တဲ့တရားကြတော့စာမရခြင်းအကြောင်းရင်းလို့ခေါ်ပါတယ်။ကဲယောဂီတွေကြတော့ဗာမရခြင်းအကြောင်းရင်းလေ။တရားမရခြင်းအကြောင်းရင်းပေါ့။ကဲဒီတုတ်တန်ဒီတရားဒီသဒ္ဓနာကလူတိုင်းနဲ့သက်ဆိုင်တဲ့လူတိုင်းနဲ့ပတ်သက်တဲ့ပေါ့။စီဝါရှာတဲ့နေရာကြည့်လိုက်မယ်ဆိုရင်လည်းခုနကလောဘတွေတိတ်များနေတယ်ဒေါသတွေတိတ်များနေတယ်ဆိုလို့ရှိရင်စီဝါရှာလို့ရရဲ့လား။အဲစီဝါမဖြစ်ခြင်းအကြောင်းရင်းဆိုလေဒါပဲပေါ့နော်ဒီနိဝရဏတရားတွေကိုပယ်ရှားပြစ်နိုင်ကမှကာမေသန္တနိဝရဏပြဘာဒနိဝရဏတွေကင်းပါမှပါရမယ်တရားရလိမ့်မယ်ကဲဒီနေ့တော့နိဝရဏနှစ်ပါးဘုန်းကြီးတို့ပြိဿသိပြီကာမဂုဏ်အာယုန်တွေကိုခုံမင်းနှစ်သက်ဆွဲလန်းတမက်နေတာဒီဗာနိဝရဏလေကာမေသန္တနိဝရဏစိတ်ဆိုးစိတ်ပြက်ဒေါသထွက်နေတာကအဲ့ဒီနှမျိုးကိုဖယ်ရှားမှရမယ်လို့သိရှိပြီးတော့ကြင့်ကြံပွားများအထုံနိုင်ရသဖြင့်ဒုက္ခခတ်သိမ်းငြိမ်းရာအမှန်ဉာဏ်နိဗ္ဗာန်ကိုလင်းမြန်စွာလက်ကိုစွာနဲ့ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ရပါစေကုန်တည်းလို့ဆုတောင်းရင်းနဲ့ပဲတရားနိဂုံးချုပ်ကြစို့ဗောဓိယပစ္စယဟောတုဣဒံသောပုညမင်္ဂလံပုံညဘာကံသူလည်းပန်တို့ပမောဒံတို့သာဒီဝကာနောမြတ်တာကြီးပါရမီရည်ကျူးသန္တိတုတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤရန်ပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများကြင်ကြံဖာမန်ကျုကုံအတောရသည့်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးဧကန္တစဉ်ကိုပြန်ရှင်းသုခုတုပုယိတံဗောဓိညာဤပစ္စယဥပနိတယမြတ်တဲ့မြုတ်ကြရာအကြောင်းကောင်းမြတ်တဲ့ထောက်ပံ့နေဟောတုစင်စစ်မသွေးဖြစ်ပါစေတည်းဣဒံပုံညဘာကိသဗုဒ္ဓံဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများကြင်ကြံဗာမန်ကျုကုံအာတယသည်ကုသိုလ်ပုံညမင်္ဂလာ၏ဘုဘကားကိုလည်းသာရိဝကံကဘာမနိသမြဝိနည်းများစွာတတ္တဝါနန္ဒမန္တမြတို့သည်သူလည်းဗန္တူရွှင်လန်းကြည်မြေဝါခွားဖို့စိတ္တကဲ့သို့ဤတင်းွယ်စိတ်မှထုံးလျက်အိဋ္ဌယုတ်တွေ့တူလုံးဖို့ကြည်နူးကိုယ်ပံရယူနိုင်ကြပါစေကုန်တည်းသူလည်းနာကိုစီကိုစီလုံးကြီးွယ်ကြည်သာရွှင်ပြုံးအလုံးမြတ်သူရယူကြကုန်ပြီ၍ပမောဒံသူကိုစိတ်နှင့်ကြံလို့ဆံပြည့်ပြေကကျွဲမဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောဒံသူလူပြည်တဲ့မကနတ်ပြည်မှာဆက်သွယ်လျက်ထက်လေမြမချင်းလုံးဘုရားတည်းကပါတုံးအောင်တတဟုံလျက်လျက်မောက်ပြည်လျင်ဝမ်းမြောက်ဝမ်းသာပတ္တနာအောင်စုခါခါပြုလျင်သာလူသာအောင်နေမိတ်ဖြစ်အောင်ဘိသိမ့်တော်လောင်းနိုင်ကြပါစေကုန်တည်း